ကျွန်တော်ဒီနေ့အခန်း40နှစ်တွားရအောင်နော်40နှစ်မှာတော့ထမင်းနီဆိုတာလေကွက်လက်ဖို့အတွက်လို့ဘာသာပြန်လိုက်နော်အဲ့ဒါအဲ့လိုတော့ချက်ချလိုက်ကျွန်တော်ဒီယောနီနဲ့မာတက်တဲ့ဒီကောင်ကလေယောနီဆိုလိုက်တဲ့အတိုင်းအောင်ဖို့နော်အဲ့တော့မမောင်းလို့ကျွန်တော်အလွယ်ဘယ်လိုမှတ်မလဲဆိုထမင်းနီဆိုမှာတော့ထားပါတဲ့တော့ကြောင့်ရှေ့မှာထားဆိုရှိလို့ပဲမှတ်ထားလိုက်နော်အဲ့တော့ပြီးရင်နောက်တော့အရေးကြီးဆုံးချက်ကထမင်းနီမှာကျွန်တော်9ဖောင်နဲ့မရပါဘူးနော်အဲ့တော့ယောနီကတော့9နဲ့ရတယ်ဥပမာဆိုရင်ဘယ်လိုပြောမလဲခါစနီဟီခါနိုင်ယောနီဘယ်လိုပြောမတ်ကူစကဲမတ်ပေါ့နော်ကျွန်တော်အေးမီအောင်မတ်တက်မယ်ဆိုတဲ့ပုံစံမျိုးထမင်းနီမှာတော့ကျွန်တော်9နဲ့3လို့မရအောင်ရမယ်နော်ပြီးတော့ dictionary found ထမင်းနီရှိမယ်ပြီးရင် noun ဆိုရင် noun not ထမင်းနီဆိုကျွန်တော်သုံးတယ် noun အတွက်ပေါ့လို့ဘာသာပြန်လိုက်ပေါ့နော် noun ဖို့အတွက်တော့မဟုတ်တော့ဘဲနဲ့ noun တော့မမိသားစုအတွက်တရားရောက်အတွက်ဇုံတစ်ခုအတွက်အဲ့လိုမျိုးပေါ့နော် noun not ထမင်းနီတော့ကြည့်အောင်ဒီမှာဆိုလဲထမင်းနီကလေယောနီနဲ့ပါကွာလဲဆိုရင်သူကနည်းနည်းလေးပို့ပြီးသူဒီလိုမျိုး plan ပေါ့ဒီလိုအစီအစဉ်ပို့သေးကြတဲ့အဲ့လိုပုံစံမျိုးမှထားပါတော့ဂျပန်သွားဖို့အတွက်ငါဂျပန်စာလုပ်နေတယ်အဲ့လိုမျိုးပေါ့သူမှတကယ်သွားဖို့လည်းအစီအစဉ်ရှိရဲ့အဲ့လိုမျိုးအချိန်တွေမျိုးမှဆိုရင်ကျွန်တော်ထမင်းနီတုံးတယ်ယောနီကျတော့သူကနည်းနည်းလေးဟိုလိုမျိုးသူများဘယ်လိုပြောမျောလင်းတဲ့ sense လေးပါတယ်ကွာဒီလားဒီလိုလေးဖြစ်ရင်ကောင်းမှာပဲဆိုတော့မျောလင်းချက်လေးရှိရဲ့အဲ့တော့သူကအမြဲတမ်းလုံနိုင်ရင်လည်းကောင်းမှာပဲဆိုတော့ပုံစံမျိုးအိမ်ဆိုလဲအိမ်ဝယ်နိုင်ရင်ကောင်းမှာပဲဆိုတော့ခံဖောင်လေးနဲ့ခါနိုခဲလေးနဲ့တွဲသုံးတတ်တဲ့ယောနီကလေဒီမှာဆိုကြည့်အောင်ထမင်းနီပေါ့နော်EL ခေါထမင်းနီတဲ့အိမ်ကိုဝယ်ဖို့အတွက် isho ခမ်းမယ်ဟာတရာခီမော့ကျွန်တော်တို့အားသုံးခွန်ဆိုင်အလုပ်လုပ်တယ်နော်လုံးဝအသေးချာအလုပ်လုပ်တယ်အဲကျွန်တော်တို့မှာဒီလိုမျိုး plan ရှိရယ်နော်အိမ်ဝယ်မယ်အဲ့လိုမျိုးအိမ်ဝယ်နိုင်ဖို့အတွက်ဒါကိုလုံနိုင်တယ်ဆိုတော့လည်းကိုတည်ရယ်ကိုဒါကိုလုံနိုင်ဖို့အတွက်ကိုစွမ်းကုန်အလုပ်လုပ်နေရယ်ဆိုပုံစံမျိုးရမယ်နော်အဲ့လိုမဟုတ်ဘဲဒီမှာကျွန်တော်ယောနီသုံးမယ်ဆိုရင်လေ EL ခေါနော် sorry ခေါနဲ့မသုံးဘူးယောဆိုရင်ယောနီသုံးရင်တော့ကျွန်တော်ကြီးလို့ရှိတော့မှာပေါ့နော်ခါနှုတ်ခဲတွေသုံးအောင်အဲ့တော့ခိုင်မတ်ကနော်တတ်လို့ရှိမရတော့ဘူးနော်အဲ့တော့ခိုင်လို့ဖြစ်သွားမယ်ဝဲနိုင်နေဖြစ်သွားမှာပေါ့ခန့်ဖောင်းလေးနဲ့ EL ခိုင်နော်ခိုင်လို့ယောနီisho ခမ်းမယ်ဟာတရာခီမဆိုလို့ဖြစ်သွားမှာပေါ့နော်အဲ့ဆိုရင်ကျွန်တော်တို့ကဒီလိုလေးမျောလင်းချက်လေးနဲ့ပေါ့ဟာငါဝယ်နိုင်ဖို့ဆိုတော့မျောလင်းချက်လေးစိတ်ဆန္ဒလေးနဲ့အလုံးလုံးနေရဆိုပုံစံဖြစ်သွားမယ်။နော်အဲ့တော့ထမင်းလေးရပို့ပြီးတော့တိကျတဲ့ plan မျိုးအဲ့လိုမျိုးပေါ့နော်။ဒီဟာလုံးဖို့အတွက်ဒီဟာလုံးနိုင်မယ်ဆိုတော့လေယုံကြည်ချက်အဲ့လိုမျိုးရှိရစမ်းလေးပို့ပါတာပေါ့နော်။ဒီမှာဆိုလဲအိမ်ဝယ်ဖို့အတွက်စွမ်းကုန်အလုံးလုံးမယ်။ဒီမှာဆိုလဲခါစုခုနော်ထမင်းနီအရှော့ခမ်းမယ်တရာခီမဆိုလဲမိသားစုအတွက်နော်ကျွန်တော်စွမ်းကုန်ဘယ်လိုလုပ်မလဲအလုံးလုံးပါမယ်ဆိုတဲ့ပုံစံမျိုး။နော်မိသားစုရှာကျွေးမယ်ပေါ့နော်။အဲ့တော့ထမင်းနီတုံးရင်ကျွန်တော်အလွယ်မှတ်ထားလိုက်နောက်ခုနလိုလေနောက်ပိုင်းကျကျွန်တော်တည်သွားလိမ့်မယ်เนาะဆိုပြီးရင်လည်းနောက်ထပ်ဗီဒီယိုတစ်ခုထပ်လုပ်ပေးလိုက်မယ်ဒါမှထမင်းနီယောနီဘယ်လိုအသေးစိတ်กว่าလဲဆိုတာเนาะအဲ့တော့ဒီမှာကြည့်အောင်ထမင်းနီကြားတော့အရှိမထဖြစ်တဲ့တော့ကျွန်တော်ထလို့ရှိလိုက်တယ်လို့ပဲမှတ်ထားလိုက်အဲ့ဒါကျွန်တော်ယောနီနဲ့ထလို့ယောနီနဲ့တွဲမေးလိုက်အချိန်မှာကျွန်တော်ခွဲလို့ရပြီเนาะရှင်းမတော့ကြီးဆိုရှိတာဆိုရှိခွဲနီးလဲအလွယ်မှတ်ထားခိုင်းတယ်ဆောင်းဝဲမှာထမင်းနီယောနီမေးလိုက်ရင်ကျွန်တော်တို့လွယ်လွယ်လေးဖြေနိုင်မယ်လို့ထင်တယ်เนาะအဲ့တော့ထမင်းနီရှိမှာလောက်ဆောင်ချက်တွေပဲလာမယ်ထလို့ရှိတယ်เนาะပြီးရင် noun not ထမင်းလေးရမယ်เนาะအဲဆိုရင်နောက်တစ်ခုကြည့်အောင် noni ဆိုတာအဲ့လိုပေါ့နော်ကွက်လိုက်ရန်ကွက်လက်ဖို့ဆိုတဲ့ပုံစံမျိုးဟိုထားပါတော့ဒီပစ္စည်းလေးကနော်ဒီလိုလေးလုပ်ဖို့အရင်ဒီလိုလေးလုပ်ရင်အရင်ကောင်းတယ်အရင်အဆင်ပြေအရင်သုံးဝင်တယ်ဆိုတဲ့နေရာမှာကျွန်တော်သုံးတယ်ဒီ noni လေးကိုလေအဲ့တော့ဘယ်လိုလဲဆို dictionary found noni ရှိမယ် noun ဆိုရင်တော့ကျွန်တော် ni ပဲထည့်ရမယ်เนาะအချက်လေးရှိရပါကြည့်အောင်ခုနခုဆိုဟာယာမောအာရုခုနိုနီ is တဲ့ဒီဖက်နှက်လေးကပေါ့နော်တောင်လမ်းလျှောက်ဖို့လမ်းလျှောက်ရင်ကောင်းတယ်ဟိုတောင်ပေါ်မှာကျွန်တော်လမ်းလျှောက်မယ်ဆိုတောင်တက်ဖက်နှက်လေးလိုတယ်နော်အဲ့တော့ဒီဖက်နှက်လေးကတော့တောင်တက်ဖက်နှက်တစ်မျိုးနေမှာပေါ့နော်ဒီဖက်နှက်လေးကတောင်ပေါ်မှာလမ်းလျှောက်ဖို့အရင်ကောင်းပါတယ်ဆိုတဲ့ပုံစံမျိုးနော်အဲ့ဒီနောက်နေ့တော့မယ်ဆိုကျွန်တော်တို့ကအဲ့လိုတောင်လိုမျိုးကွက်လက်ဖို့ကွက်လက်ရင်ကောင်းတယ်အဆင်ပြေတယ်အသုံးဝင်တယ်ဆိုတဲ့ညမှာကျွန်တော်ဒီနောက်နေ့လေးသုံးမယ်နောက်တစ်ခုလည်းကြည့်အောင်ခွန်လုံးခပ်ပံဝါတဲ့ရှုချောနိစခိုင်မတ်တဲ့ရှုချောဆိုကျွန်တော်အလောက်ကိစ္စနဲ့ခီးထွက်တာနော်အဲ့ဒီအိတ်လေးကကျွန်တော်အလောက်ကိစ္စနဲ့ခီးထွက်ဖို့ဘာဖြစ်လဲသုံးတယ်နော်သုံးရတာအဆင်ပြေတယ်ဆိုတော့သုံးဝင်တယ်အဲ့လိုပုံစံမျိုးနော်အဲ့တော့နော်နိတော့ဒီမှာတော့နောင်းဆိုရင်တော့ကျွန်တော်နိလေးပဲတန်းသုံးလိုက်တာပေါ့နော်အဲ့လိုလည်းရှိရနော်အဲ့လေးလက်မှတ်ထားပေါ့ပြီးရင်နောက်တစ်ခုမှဆိုလဲအေးရောထာတဲရိုနော်နိနီစတမန်ယန်ခခါရီမတ်တဲ့ကျွန်တော်ဒီအိမ်ကိုစောက်ဖို့ပေါ့စောက်ရင်နော်ဘာဖြစ်မလဲခါခါဒီမဆိုကြတာပေါ့နော်ကုန်ကြတယ်ဆိုရန်12000ကုန်ကြပါမယ်ဆိုတဲ့ပုံစံမျိုးရမလားအဲ့တော့ noni ဆိုတာကကွက်လက်ရန်ကွက်လက်ဖို့အဲ့လိုမျိုးအဆင်ပြေတယ်အသုံးဝင်တယ်ကောင်းတယ်လို့အဲ့လိုမျိုးကျွန်တော်တစ်ခုလုံးရန်ကောင်းတယ်တစ်ခုလုံးရန်အဆင်ပြေတယ်လို့ပြောချင်ညမှာဆိုတော့ noni လေးနဲ့တွေ့သုံးလိုက်မယ်ရမယ်နော်